မင်္ဂလာပါခင်ဗျာကျွန်တော်ကတော့အောင်စောပါ AR ရဲ့ editor ချုပ်ဖြစ်ပါတယ်ကျွန်တော်ဒီနေ့တွေ့ဆုံဆွေးနွေးမဲ့သူကတော့ဒေါက်တာဒေါ်မီဝင်းဘတ်ဖြစ်ပြီးတော့သူကတော့ East West Center ရဲ့ fellow ဖြစ်တယ်ပြီးတော့ US Army မှာလည်းဒုတိယဗိုလ်မှူးကြီးတာဝန်ကိုထမ်းဆောင်ခဲ့တယ်အခုချိန်မှာအငြိမ်းစားဖြစ်တယ်ပေါ့နော်ဆိုတော့မင်္ဂလာပါဆရာမကျွန်တော်တို့ AR ကနေကြိုဆိုပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အခုမေးခွန်းမမေးခင်မှာဆရာမအနေနဲ့ဒီပေါ့ disclaimer ပေါ့ဘာလို့ချိန်လဲဆိုတာလေးပြောလို့စပြောလို့ရပါတယ်ဟုတ်ကဲ့ဒီနေ့ကျွန်မသုံးသပ်တဲ့ဥစ္စာတွေပြောသွားတဲ့ဥစ္စာတွေကကျွန်မပုဂ္ဂိုလ်တယောက်အနေနဲ့ပြောတာပါပညာရှင်တယောက်အနေနဲ့ပြောသွားတာပါဘယ်အဖွဲ့ကိုမှကိုယ်စားလှယ်ပြုပြီးပြောသွားတာမဟုတ်ပါဘူးလို့ကျွန်မပထမပြောချင်ပါတယ်ဟုတ်ကဲ့အဲ့တော့အခုဆိုရင်ဒီ2023မှာမြန်မာရဲ့ပို့ပြီးအရေးကြီးလာတာကျွန်တော်တွေ့ရတယ်ဘာကြောင့်လဲဆိုတော့အင်ဒီဂျီနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယရဲ့ဒီစစ်ကောင်စီနဲ့နီးကပ်လာတဲ့ဆက်ဆံရေးတွေကုန်သွယ်ရေးတွေ BRI project တွေပေါ့နော်ဒါတွေအများကြီးတိုးတက်လို့ဆောင်ဖို့အစီအစဉ်တွေရှိတာကျွန်တော်တွေ့ရတယ်မြန်မာပြည်သူတွေမြန်မာဒီမိုကရေစီလှုပ်ရှားမှုတွေနဲ့ပတ်သက်အစဉ်အစိုက်ထောက်ခံခဲ့တဲ့ American နိုင်ငံနေပြီးတော့ US လောတဲ့ Biden အစိုးရနေပြီးတော့ NDAA ဆိုတာဘာမှအကူမကြခင်မှာပြဋ္ဌာန်းမှုအတည်ပြုပြဋ္ဌာန်းမှုရှိတယ်အဲ့ဒီမှာ non lethal ဆိုတဲ့ခေါ်တဲ့ support ပေါ့နော်အကူအညီထောက်ပံ့မှုလာမယ် technical support တွေလာမယ် non lethal ဆိုတာတော့လက်နက်ထောက်ပံ့တဲ့အကူအညီမဟုတ်ဘူးဒါပေမဲ့လက်နက်ထောက်ပံ့တဲ့အကူအညီနဲ့မသက်ဆိုင်တဲ့တခြားအကူအညီတွေပေးမယ်ဆိုတာကျွန်တော်တို့သိရတယ်အဲ့ဒီမှာ PDF ဆိုတဲ့နာမည်နဲ့ ERO နဲ့ဒီ NUG ဆိုတာကိုလည်းအသေးချာ mention လုပ်ပြီးရေးထားတာကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ area ကိုကျွန်တော်တို့ဒီနေ့အခုဆွေးနွေးကြအောင်ဘာတွေဖြစ်လာနိုင်လဲဘလို့အကူအညီတွေမျောလင့်ထားလို့ရတယ်ဘလို့အကူအညီတွေဒီဘက်ကတောင်းဆိုဖို့ပြင်ထားကြတာရှိပြီလေဆိုတာလေးကျွန်တော်သိချင်ဟုတ်ကဲ့ဒီ non lethal နဲ့ပတ်သက်ပြီးတော့ပေါ့နော် US ကလည်းသူတို့ဗလဲဒီတော်လှန်ရေးကိုသုံးသပ်ထားတာပေါ့နော်သုံးသပ်ထားတဲ့အချိန်မှာဒီ non lethal ခုနပြောတဲ့85%နဲ့ကိုက်ညီတယ် right အဲ့ဒါကြောင့်မလို့သူတို့ကပေးတယ်ဘာလို့ဆို lethal support ကအရန်သတိထားရတယ်ဘာလို့ဆို post conflict ဒီဥစ္စာအားလုံးပြီးသွားတိုက်ပွဲတွေပြီးသွားလို့ရှင်ဒီရှိနေတဲ့လက်နက်တွေနဲ့သူတို့ဘိုင်းတို့တယောက်နဲ့တယောက်နဲ့ပြန်ချဖို့ဥစ္စာအများကြီးတွေ့ရတယ်ဒီမှာသမိုင်းမှာအများကြီးရှိတယ် right so ဒီဥစ္စာကျမအမြဲတမ်းပြောတယ်ဒီတော်လှန်ရေး strategy ပေါ့နော်တော်လှန်ရေး view ဟာကနော် view ဟာနဲ့ဆိုင်တယ် fire power မဟုတ်ဘူး view ဟာနဲ့ဆိုင်တယ်လို့ပြောလိုက်လို့ရှင်ဒါ smart power နဲ့ဆိုင်တယ် right smart power ဆိုတော့အဲ့ဒီ technical support ကကိုယ်က smart power ကိုဘယ်လို smart ပို့ပြီးတော့ဖြစ်လာအောင်လုပ်နိုင်မဲ့ဥစ္စာတွေကိုတောင်းဖို့တင်တယ်နော်နောက်ပြီးတော့တောင်းတာဟိုဘက်ကပေးမှတဲ့ဆိုတာတဲ့ဒီဘက်ကနော်ဒီဘက်ကဆိုလို့ရှိရင် NUG ERO ဟိုနဲ့ PDF တွေ together သူအားလုံးအတူတကွသွားပြီးတော့ဒီဥစ္စာတွေ smart power ကိုပို့ပြီးတော့ကောင်းလာဖို့အတွက်ဒီဥစ္စာတွေလိုတယ်ဆိုတော့သူတို့ပြောဖို့လိုအပ်တယ်ဒါပေမဲ့အဲ့လိုမပြောခင်ကိုအချင်းချင်းထဲမှာလည်းဒီအတူတကွဆွေးနွေးပြီးတော့ဒီ one voice the voice နဲ့လုံနိုင်မယ်ဆိုလို့ရှိရင်ပို့ပြီးတော့ထိရောက်တယ်နော်ဒါပေမဲ့ NUG တခုတည်းသွားပြောလို့ရှိလို့ရှိရင်ရခြင်းမှရဥမာမဟုတ်သူတို့ရဲ့ expectation ဟိုဘက်က expectation ကဒီအားလုံးအတူတကွလာလို့ရှိရင်သူတို့အားလုံးအတူတကွသွားပြီးတော့ one voice နဲ့စကားပြောနိုင်ရမယ်ပေါ့ဒါအရေးကြီးတယ်ဒါအရေးကြီးတယ်ဒါဆိုရင်ကုညီမဲ့သူကလည်းပို့ပြီးကုညီနိုင်တယ်လို့ပြောတာပေါ့ဟုတ်ကဲ့အဲ့တော့ပြည်သူတွေလိုအပ်နေတဲ့တောင်းတနေတဲ့စစ်ကောင်စီပြုတ်ကြရေးဆိုတာလည်းပို့ပြီးနီးလာတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဆိုတော့ကျွန်တော်ထပ်ပြီးတော့မေးချင်တာကအခု US ကနေပြီးတော့အခုမြန်မာပြည်ရဲ့ democracy movement ကိုအရင်တော့လည်းကူညီခဲ့တယ်အခုတစ်ခေါက်ထပ်ပြီးဒီ NDAA ကိုအတည်ပြုပြီးနောက်ပိုင်းမှာတရားဝင်ပို့ပြီးကူညီမှုတွေရှိလာမယ်ဆိုတဲ့အခါကျရင်ဒီ US ကတော့ပထဝီဝင်အနေထားဆိုအများကြီးဝေးတဲ့နေရာမှာရှိတာပေါ့နော်ဒါပေမဲ့ Indo-Pacific region ကိုပြန်ကြည့်မယ်ဆိုရင်တော့ the US ကဒီ policy Indo-Pacific region ကို US ကအမြဲတမ်းသူ့ရဲ့တကယ် interest ပဲတကယ်သူ့ရဲ့အရေးကြီးဆုံး geopolitical interest အရေးကြီးဆုံး data တစ်ခုဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော် India ရှိတယ် China ရှိတယ်တကယ်စီးပွားရေးအင်အားတောင်းတဲ့ဂျပန်ရှိတယ်တောင်ကိုရီးယားရှိတယ်နောက်အာဆီယံရှိတယ်ဆိုတော့ဒီလိုဆိုရင်အခု US ကနေပြီးမြန်မာအရေးမှာအခုလိုတရားဝင်ထပ်ပြီးတော့ဝင်လာတဲ့ game မှာဒီအိန္ဒိယနိုင်ငံတွေကနေပြီးတော့အာဆီယံပါဝင်တရုတ်ပါဝင်ခုနအိန္ဒိယပါဝင်ဘယ်လိုတုံ့ပြန်မယ်လို့ထင်တယ်လဲ okay တရုတ်နဲ့ဗာလဲအိန္ဒိယပေါ့နော် China နဲ့ India ကကြိုက်ချင်မှကြိုက်မယ်ဒါပေမဲ့ကျွန်မသူတို့ကို message ပေးချင်တာတော့နော်ဒီမြန်မာနိုင်ငံမှာစစ်ကောင်စီ
ရှိနေသမျှကာလပတ်လုံးဒီမြန်မာနိုင်ငံကဟိုနည်းဗာလဲမတည်ငြိမ်ဘူးဖြစ်လိမ့်မယ်မတည်ငြိမ်တာတွေအများအခုဆိုအများမဲ့သူတို့ဘာဆိုခုနကကျွန်မပြောသွားတယ်ပဲရာဇဝတ်ဂိုင်းလေရာဇဝတ်ဂိုင်းကဒီမှာအုပ်ချုပ်နေတဲ့ခင်ဗျာ organized crime တခုကဒီမှာ organized crime organization ကလာပြီးတော့အုပ်ချုပ်တယ်ဆိုတာဘယ်တော့မှဒီဥစ္စာငြိမ်သက်မှာမဟုတ်ဘူးနောက်ပြီးတော့ဟိုဗာလဲတရုတ်နဲ့ဟိုနည်းနဲ့အိန္ဒိယလည်း civilian government မှာတော့နော်ဟိုနည်းရသားအစိုးရကာလခေတ်ကာလတော့အဲ့ဒီမှာတော့သူတို့ကပို့ပြီးတော့သူတို့အတွက်လောက်ရတာလွယ်ကူတယ်နော် predictable ဖြစ်တယ်နော် predict ဒီစစ်တပ်ကသူတို့ကိုယ်နိုင်ပြောရတယ်စစ်တပ်ကသူတို့နဲ့လောက်ရတာ unpredictable မြန်မာစကားမှာတော့ရှိတယ်အယူနဲ့လင်းလောက်ရတာဆိုတာပြောဟုတ်ကဲ့ဆိုတော့သူတို့ခံမှန်းလို့ကိုမရဘူးခံမှန်းလို့မရသူတို့ကဟို short တဲ့စကားနဲ့ပြောရင်စေတစားဖြစ်ပြီးယူတို့နေတဲ့အယူတအုပ်လို့တော့ကျွန်တော်တို့ပြောလို့ရတယ်ဟုတ်တယ်မလားနော်ဆိုတော့ဆက်မဆက်ပြောပါအောင်ဆိုအဲ့ဒါကြောင့်မလို့သူတို့အတွက်ကလည်းဒီမြန်မာနိုင်ငံဒီစစ်အုပ်ချုပ်ရေးပျောက်သွားတယ်ဆိုလို့ရှိရင်သူတို့အတွက်လည်းကောင်းတယ်ဟုတ်ကဲ့အဲ့အခုနောက်ပြီးတော့နောက်တစ်ခုဟိုပြန်ကြည့်လိုက်ဒီစစ်ကောင်စီအုပ်ချုပ်တဲ့အချိန်မှာဘလောက် economy ဘလောက်ကျလဲ right ရက်သားအစိုးရတော့ဆိုမြန်မာနိုင်ငံမှာဗာလဲ economic growth you know ဒီစီးပွားရေးတိုးတက်တာအများကြီးဆိုစီးပွားရေးတိုးတက်လာလေတရုတ်အတွက်ကဒီ market ကကောင်းနေလေနော်အိန္ဒိယအတွက်လည်း market ကောင်းတယ်ဆိုတော့လေငိမ့်ချမ်းရေးရောစီးပွားရေးရောနှစ်ခုလုံးပြန်ပြီးတော့သုံးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဥစ္စာတရုတ်နဲ့အိန္ဒိယအတွက်ကောင်းတယ်လို့ကျွန်မပြောချင်အာဆီယံကြတော့အာဆီယံလည်းအလားတူပဲဒီနေ့အာဆီယံကမြန်မာစစ်ကောင်စီကိုဆက်ဆံနေတဲ့အနေအထားကိုဆရာမဘယ်လိုထင်လဲဟုတ်ကဲ့အာဆီယံနဲ့ကျတော့အာဆီယံအနေနဲ့အခုလှုပ်ထားတာသူတို့လုံနိုင်တဲ့လောက်လှုပ်ထားပေးတယ်နော်ဒါပေမဲ့အာဆီယံလို့ပြောလိုက်တခုတည်းမဟုတ်ဘူးအဲ့ဒါ10နိုင်ငံ9နိုင်ငံအနည်းဆုံးမြန်မာနိုင်ငံမပါရင်လေဆိုတော့အဲ့ဒီဥစ္စာကလည်းသူတို့စီးရုံးမှုတစ်ခါလေးကျန်လွဲတာမဟုတ်ဘူးနောက်တရုတ်ကလည်းနောက်ဘက်ကနေပြီးတော့ကျိုးဆွဲနေတာရှိတယ်နောက်ပြီးတော့ထိုင်းဆိုလို့ရှိရင်ပေါ့နော်ထိုင်းနိုင်ငံဆိုလို့ရှိရင်လည်းသူကကြားထဲမှာရောက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့သူတို့အိန္ဒိယနိုင်ငံဖြစ်တယ်အိန္ဒိယနိုင်ငံဖြစ်တယ်ဒီမှာမြန်မာနိုင်ငံမှာတခုခုဖြစ်လာရင်သူတို့အထီးဆုံး right ဆိုအဲ့ဒီဥစ္စာကိုလည်းသူတို့ကိုနားလည်အောင်ပြောပြမယ်ဒီအချိန်မှာဆိုလို့ရှိရင် US နဲ့ Thai နဲ့ကနော်အကြဆုံးမဟာမိတ်သူတို့မှရှိတာလေဆိုတော့အဲ့ဒီမှာ US နဲ့ Thai နဲ့လည်းဟိုဗာလဲစကားပြောနိုင်လို့ရှိလို့ရှိရင်အဲ့ဒီဥစ္စာအတွက်အနည်းဆုံးပေါ့နော်ဒီ humanitarian relief corridor ဖွင့်ဖို့အရေးကြီးတယ်နေဆက်မှာရောက်ရှိနေတဲ့လွန်ခဲ့တဲ့နှစ်ပေါင်း20 30ရောက်နေတဲ့ဒုက္ခသည်တွေပြင်အခုအသစ်ရောက်လာတဲ့သူတွေအကုန်လုံးကထိုင်းမြန်မာနေဆက်မှာအများကြီးရှိတယ်လေဒါတွေကိုအကူအညီပေးဖို့အတွက်ကိုအမေရိကလုပ်မယ်ဆိုရင်တခြားနိုင်ငံတွေလုပ်မယ်ဆိုရင်သူတို့အဓိကစကားပြောမှာတော့ထိုင်းနိုင်ငံပဲဖြစ်ဟုတ်တယ်ထိုင်းနဲ့နောက်ပြီးတော့အိန္ဒိယလည်းပါတယ်ဘာလို့ဟိုဘက်ကကြတော့စကိုင်းတို့ဘက်ကကြတော့ချင်းတို့ဘက်ကကြတော့အိန္ဒိယကနေဝင်မှရမယ်ဆိုအိန္ဒိယကလည်းခွာတယ်မှာ US နဲ့ right ဆိုတော့အဲ့ဒီမှာ US မှာ leverage ရှိတယ်ဆိုတော့အဲ့ဒီဥစ္စာကိုသူတို့ဗာလဲအသုံးချနိုင်လို့ရှိလို့ရှိရင်မြန်မာနိုင်ငံအတွက်ကောင်းတာ US အနေနဲ့ဒီ Indo-Pacific Data ဘယ်လောက်အရေးကြီးလဲဆိုတော့ဒီမှာဒီကမ္ဘာစီးပွားရေးမှာပေါ့နော်ကမ္ဘာစီးပွားရေးမှာတိုးတက်ဆုံးနေရာဒီနေရာနောက်ပြီးတော့ဒီဥစ္စာ Southeast Asia ပေါ့နော်အရှေ့တောင်အာရှကဒီ Malacca Strait နော် Malacca Strait ကဒီဥစ္စာကုန်သွယ်ရေးလမ်းကြောင်းမှာဗာလဲအရေးကြီးတဲ့အရန်အရေးကြီးတဲ့နေရာဆိုအဲ့ကြောင့်မလို့ US ကလည်းဒီဥစ္စာ strategic နော်ဖြစ်တယ်ဆိုလို့သူတို့နားလဲတယ်အဲ့ကြောင့်မလို့လေမြန်မာနိုင်ငံမှာ democracy ရဖို့အတွက်ကလည်းသူတို့နားလဲတယ်ဆိုတော့အကြောင်းမလို့ဒီ NDAA ထဲမှာထည့်ပေးလိုက်တာအရန်ကောင်းတယ်နောက်ပြီးတော့ NDAA နဲ့ပတ်သက်ပြီးတော့ကျွန်မကဗာလဲဩဘာပေးချင်တာဒီမှာလောက်သွားတဲ့လူတွေကတော်တော် clever ဖြစ်တယ်တော်တော် clever ဖြစ်တယ်ဗာလဲ Burma Act ကိုဗာလဲ stand alone act ဆိုလို့ရှိရင်ကြာလိမ့်မယ်နော်နောက်ပြီးတော့ budget နဲ့လည်းပြန်ပြီးတော့ဆက်ရမယ် right ဒါပေမဲ့အဲ့ဒီ Burma Act ကိုဟိုနေ့ NDAA တဲ့ထည့်သွားပေးလိုက်တာ budget လည်းပါတာပြီးသားနောက်ပြီးတော့ချက်ချင်းလည်းမြန်ဆန်လည်းရတယ်right ဒါပေမဲ့ downside ကတော့ဗာလဲနည်းနည်းအားနည်းချက်ကတော့ဒီ NDAA ကနော်ဒီ yearly နှစ်တိုင်းလုပ်ရတဲ့ဥစ္စာဆိုတော့လေဒီနှစ်ရပြီပဲနောက်နှစ်မှာရကြမှာရမယ်ဆိုတော့သူတို့အများအားဒီနှစ်ဒီ NDAA အားလုံးအတီးပြုပြီးဆိုတော့သူတို့နောက်နှစ်အတွက်ကိုစရတော့မယ်နော်နောက်ပြီးတော့အဲ့ဒီရတဲ့ဥစ္စာလေကျွန်မပူးပေါင်းဆောင်ရွက်ရင်ဒီလိုမျိုးခက်ခဲတွေအောင်မြင်တယ်ဒီ NDAA တဲ့ကိုဝင်နိုင်တယ်ဆိုတာနေတာမဟုတ်ဘူးအဲ့ဒီဥစ္စာကအဲ့ဒီမှာဟိုနင်းဗာလဲ NUG က MOFA နော်နောက်ပြီးတော့ International Cooperation Ministry တွေနောက်ပြီးတော့
ဦးနေမြန်မာ American နေနောက်ပြီး American နေဒီဥစ္စာပူပေါင်းပြီးတော့လှုပ်လိုက်တဲ့အခါမှာနောက်ပြီးတော့တိုင်းရင်းသားတွေမြန်မာ US မှာရှိနေတဲ့တိုင်းရင်းသားသူတို့တွေဆိုလို့ရှိရင် church တွေမှာလေဒီဥစ္စာကို sign ထိုးပေးဖို့ခါရဲလောက်ကြတာเนาะသူ church Sunday တိုင်းလာလို့ရှိရင်ဒီဥစ္စာတွေဒီထောက်ခံဖို့အတွက်လေသူတို့ sign ထိုးပေးကြတာဆိုတာလေဒီ campaign လုပ်တာဆိုအဲ့တော့အတူတကွလှုပ်လိုက်တဲ့အခါကျတော့အောင်မြင်တယ်ဆိုအလားတူပဲဆိုသူပြသွားပြီဒီပြည်ထဲမှာဒီလိုမျိုးပဲအတူတကွလှုပ်နိုင်မယ်ခုနပြောသူ diversity ကိုအားလုံးပူပေါင်းလှုပ်နိုင်မယ်ဆိုလို့ရှိရင်နိုင် tipping point ရောက်မယ် ကျွန်တော်ကအတူဆုံးဖြေပေးပါစစ်ကောင်စီရဲ့အားနည်းချက်တွေက၃ချက်ကပါလဲလို့ဆရာမအောင်မေးဘာဖြေမလဲအားနည်းချက်ပထမစတာ view ဟာကိုမှားနေတယ်ပထမဆုံး view ဟာဒီဥစ္စာဒီပြဿနာက political เนาะနိုင်ငံရေးပြဿနာကိုစစ်နဲ့စရှင်းတယ်ဆိုတာအဲ့ဒီကမှားတယ်number 2သူတို့ရဲ့ဗာလေအားနည်းချက်ကလူတွေကမယုံတော့เนาะnumber 3ကျတော့သူတို့ထဲမှာသူတို့စစ်သားတွေကိုနိုင်ကမတိုက်ချင်တော့ moral ကအရန်ကျနေ1 2 3ဆိုတော့ the media ပေါ့နော် media တွေကဒီအာဏာသိမ်းပြီးနောက်ပိုင်းအစားပြီး media တွေဆိုတော့ပြောတဲ့အခါမှာ independent media တွေရဲ့ role ကပို့ပြီးတော့အခန်းကဏ္ဍပို့ပြီးတော့ရေးကြည့်လာတာတွေ့ရတယ်ပေါ့နော်ပြီးတော့အဲ့ media တွေထဲမှာကျွန်တော်တို့ပါမယ်အတော်များများလဲပြည်ပပြန်ထွက်လာတာရှိတယ်ဒုတိယဘဝပေါ့ဒုတိယ life second life အနေနဲ့ကျွန်တော်ပြန်လာတာရှိတယ်ဆိုတော့ media တွေကအလဲမရက်ဖဲနဲ့ neutral မဟုတ်ဖဲနဲ့media တွေကဒါလည်းတို့ရဲ့တိုက်ပွဲတစ်ခုဆိုပြီးတော့အသေးချာ we take a side ပေါ့နော်ကျွန်တော်တို့တစ်ဖက်ကိုရက်ပြီးတော့ NUG ကိုပြောတာမဟုတ်ဘူးနော်ဒီ democracy ကို press freedom နဲ့ justice အတွက်ကိုလူ media တွေကလည်းအားကျမှန်တဲ့ဝင်ပြောကြတာတွေ့ရတယ်။ဘာကြောင့်လဲဆိုတော့ democracy မရရင်ကျွန်တော်တို့လည်းသိပြီ။ဟုတ်တယ်မလား။ဆိုတော့အဲ့ media တွေရဲ့ခန္ဓာအရေးပါပုံနဲ့ဆက်နွယ်ပုံပေါ့နော်။ Bureaucratic ဒီဘက်ထားတဲ့ relationship ကိုတချို့ဆိုလေ media ရှမ်း shine ဖြစ်တာရှိတယ်တချို့က media ကိုဘယ်လိုအသုံးချမယ်ဆိုတာမသိတာလည်းရှိတယ်အဲ့ဒါလေးကိုဆရာမပြောပြပါလားဟုတ်ကဲ့ so ဘောင်စောပြောသွားတဲ့အတိုင်းပဲ media က democracy မရှိရင် media အတွက်ကို freedom မရှိဘူး right အားလုံးဗာလဲပျောက်သွားနိုင်တယ် right so ဒါကြောင့်မလို့ media အတွက်ကလည်း democracy ကသူတို့ရဲ့ရှင်သန်ရေးနဲ့ပတ်သက်တယ်ဒါကြောင့်မလို့သူတို့ကနော်သူတို့အတွက်ကလည်း neutral လုပ်လို့မရဘူး independent ရှိတယ် independent နဲ့ neutral နဲ့မတူဘူး independent ကဘာကြောင့်လိုအပ်လဲဆိုတော့ကိုယ့်ရဲ့ credibility ကိုပြောလိုက်တဲ့ဥစ္စာကိုတကယ်မှန်ကန်တဲ့ဥစ္စာအတွက်နဲ့ပတ်သက်တယ် neutral ကတော့ neutral လုပ်ရမလို့ဘာလို့ဆိုတော့ကိုယ့်ရဲ့ survival เนาะ media ရဲ့ survival က democracy နဲ့ပတ်သက်တယ် right ဆိုတော့ media အနေနဲ့လည်းဒီနဘေးမှာထိုင်နေလို့မရဘူး right observer အနေနဲ့ neutral နဲ့နေလို့မရဘူးဒါပေမဲ့ကျမကတော့ media လောကဆိုတော့မဟုတ်ဘူးဆိုတော့ကျမဒီ media ethic တွေပါသိတာတော့မဟုတ်ဘူးဒါပေမဲ့ကျမရဲ့အမြင်ပေါ့နော်အဲဒါကြောင့်မလို့လေ media ကတကယ်အားကြီးဆုံး weapon ဖြစ်တယ်အဲဒါကြောင့်မလို့လေစစ်တပ်ကဒီ media တွေကလိုက်ဖမ်းပြီးတော့ထောင်ချနေတာ right အဲ media effective မဖြစ်ဆိုဘာလို့လုပ်မလဲအလားတူပဲမြန်မာရဲ့သမိုင်းမှာပြန်ကြည့်လိုက်လို့ရှိရင်လေဥချစ်မောင်တို့ကလောင်နဲ့တိုက်တာနော်ကလောင်နဲ့တိုက်တာဘလောက်အားရှိဆိုတော့အဲ့ဒါကြောင့်မလို့လဲမီဒီယာကစစ်တပ်အတွက်ပေါ့နော်ဒီအရန်ကြောက်စရာကောင်းတဲ့ကဏ္ဍတစ်ခုပေါ့နော်နီးတစ်ခုလို့သူတို့တွေ့လာတယ်အဲ့ကြောင့်မလို့လဲမီဒီယာတွေသူတို့လိုက်ဖမ်းတာဆိုတော့အဲ့ကြောင့်မလို့ပြင်ရလူပေါ့နော်ဒီမီဒီယာလောကတွေကလူတော့မဟုတ်ပါဘူးပြောချင်တာဒါမီဒီယာကလည်းဒီတော်လှန်ရေးထဲမှာပေါ့နော်ဒီဒီမိုကရေစီရဖို့အတွက်ကအရန်ဟိုဗာလဲ you have interest က neutral မဟုတ်ဘူးဆိုARD ပြည်သက်တွေကိုမြန်မာပြည်သူပြည်သားတွေကိုစိတ်ဝင်စားတဲ့အကြောင်းအရာတစ်ခုကတော့ဒီအာဏာသိမ်းပြီးနောက်ပိုင်းမှာရုရှားနဲ့မြန်မာကြားမှာရှိတဲ့ဆက်ဆံရေးအရင်တော့ဆိုရင်တော့စစ်တပ်ချင်းချင်းဆက်ဆံရေးလို့တုံ့တက်ကြတယ်ဒါနောက်ပိုင်းမှာအခုကုန်သွယ်ရေးကိစ္စတွေပါလာတယ်ချစ်ကြည်ရေးကိစ္စတွေပါလာတယ်ဒီရင်းမှုကိစ္စတွေပါလာတယ်တိုရစ်ဇမ်ကိစ္စတွေပါလာတယ်ဆိုတော့တကယ်ပဲရုရှားကမြန်မာပြည်ရဲ့တကယ်အရေးကြီးတဲ့မဟာမိတ်လားဒါမှမဟုတ်ရုရှားကကျွန်တော်တို့ပြောနေတာ spoiler လားပွဲဖြတ်မဲ့သူလားပေါ့နော်ရုရှားဘလောက်ထိမြန်မာပြည်အတွက် reliable ဖြစ်တဲ့မဟာမိတ်လဲဒါမှမဟုတ်စစ်ကောင်စီအတွက်တကယ်ကိုအရေးကြီးတဲ့မဟာမိတ်
လာပေါ့နော်ရုရှားပါဝင်လာတဲ့အတွက်ကြောင့်လည်းမြန်မာရဲ့တကယ်မဟာဗျူဟာရဆက်ဆံနေကြရတဲ့တရုတ်တို့ဟာလားအိန္ဒိယတို့ဘယ်လိုတက်ရောက်မှုတွေရှိမလဲပေါ့အဲ့ဒါကျွန်တော်သိချင်တယ်ဟုတ်ကဲ့ရုရှားကခုနပြောတဲ့ spoiler လောက်ပါပဲသူတို့မှာအခုအချိန်မှာရုရှားအတွက်ပေါ့နော်တငယ်ချင်းတွေမိတ်ဆွေလိုလာပြီဆိုတော့ရုရှားသူတို့ပိုင်းသူတို့ပြောနေတာသူတို့ကဒီ super power ပေါ့နော်ဟိုနည်း US တို့လိုမျိုး China တို့မျိုးဒါပေမဲ့တကယ်ကြည့်လိုက်တဲ့အခါကျတော့သူကမြန်မာနိုင်ငံသေးသေးလေးကိုလာပြီးတော့မိတ်ဆွေဖွင့်နေရတာ because သူတို့မှာဘယ်သူမှမရှိတော့လို့ right ဆိုတော့အဲ့ဒီဥစ္စာတကူနောက်ပြီးတော့သူတို့မှာဟိုဗာလဲများသောအားဖြင့်ဒီ defense weapon เนาะအားလုံးတွေဒီတနတ်တွေဟိုနည်းနေပစ္စည်းလက်နက်ပစ္စည်းရောင်းတာပေါ့လေ။အဲ့ဒါသူတို့အတွက်အဓိကပဲ။တခြားဥစ္စာနဲ့ပတ်သက်ပြီးသူတို့စီကဥစ္စာဘာမှမရှိဘူး။သူတို့ပြောရင်ပြောမယ်ဒါပေမဲ့တကယ်လက်တွေ့မှာကြတော့လုပ်ဖို့မရှိဘူး။နောက်ပြီးတစ်ခုအန်ဒီရရှိတာရုရှားမှာဒီလောက်နီးနီးနားနားသွားနေလိုက်တဲ့မြန်မာကိုတရုတ်ကကြိုက်မှာမဟုတ်ဘူး။ China ကဒါမလို့ဆိုအဲ့ဒီအချိန်မှာဘာဖြစ်နိုင်လဲဆိုတော့ခုနလူတွေပြောသလိုမျိုးဗာလဲ proxy ဖြစ်မဲ့ဥစ္စာတကယ် US နဲ့ China မဟုတ်ဘဲနဲ့ Russia နဲ့ China ဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့တကယ်ပြန်ပြီးတော့ကြည့်လိုက် proxy war လို့ပြောလိုက်လို့ရှင်ဒီမှာလက်နက်တွေသုံးနေတာဘာရှိလဲ။ဘယ်သူလက်နက်တွေနဲ့မြန်မာတွေကိုတယောက်နဲ့တတ်နေကြ။တရုတ်နဲ့ရုရှားပဲရှိတယ်။ Yeah တရုတ်နဲ့ရုရှားရဲ့လက်နက်တွေကလုတ်ပေးတာ။ US ဟိုနေမှာလုံးဝမပါဘူး။အဲ့တော့ဒီမှာတော့တွေ့စိတ်ဝင်စားဖို့ကောင်း angle တစ်ခုကပါလဲဆိုတော့အခုရုရှားနဲ့မဟာမိတ်လုတ်ပြနေတဲ့မြန်မာစစ်ကောင်စီကလူရွေးမှားပြီလားပေါ့လူပေါင်းမှားပြီလားပေါ့ဘာကြောင့်လဲဆိုတော့အခုယူကရိန်းကျူးကျော်စစ်ပွဲမှာဆိုရင်ပူတင်နဲ့ရုရှားရှိုးမှုပေးကြနေပြီဆိုတော့အဲ့ဒါကလည်းမြန်မာစစ်ကောင်စီပေါ်မှာဘယ်လို impact တွေရှိနိုင်မလဲရုရှားကသူတို့နောက်ဘက်ကဒီလက်နက်တွေနဲ့ပေးထားတာဆိုတော့ရုရှားပြုတ်ကျသွားလို့ရှိရင်သူတို့လည်းပြုတ်ကျမှာပဲရုရှားလည်းပြုတ်ကျဖို့နီးလာပြီဘာလို့ဆိုတော့သူတို့ဝိုင်းနာပြီးပြီခုနပြောသလိုပဲဟိုနင်းသူတို့ရဲ့စီးပွားရေးတွေလည်းကြဘာညာဘာအားလုံးလည်းကြတဲ့အခါကြတော့လေဒီ West Cup ထားတဲ့ economic sanction တွေအများကြီးသူတို့ပေါ်မှာတက်ရောက်မှုရှိထိလာပြီဆိုတော့လေဒီလောက်ကြာမှာမဟုတ်တော့ဘူးအဲ့ဒါဆိုလို့ရှိရင်သူတို့ကဒီဥစ္စာကိုနီးကပ်ထားတဲ့ဥစ္စာသူတို့ပဲပါသွားလေဆိုပူတင်နဲ့ရုရှားရှုံးပြီဆိုရင်စက်ကစားလည်းရှုံးတယ်လို့ပြောလို့ရတာပေါ့ဟုတ်တယ်ဆရာမဒေါက်တာဒေါ်မေမေကကျွန်တော်တို့ AR တွေကိုစိတ်ရှည်လက်ရှင်နဲ့ဖြည့်ချပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မြန်မာပြည်သူပြည်သားတွေအတွက်လည်းမင်္ဂလာနှစ်သစ်ဖြစ်ပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်အားလုံးမင်္ဂလာပါကျေးဇူးပါပဲခင်ဗျာကျေးဇူးပါဆရာမ